哎，完了吧？
အမတ်ဖိုက်တူဖြစ်သွားပြီပဲနော်ကြောက်ကြတော့သုံးမတ်စလိုက်တက်လာပြီပဲနော်ဟောဟုတ်ကောင်းပါအဲဝိမန်နော်ဒီဘောနော်ပါဆိုကျွန်တော်ဟောအော်ဟိုဖက်ရတယ်ကိုလက်လိုက်ရတယ်ဟုတ်တယ်ဝေးပါတယ်ကနော်25ပါဟုတ်ပါပြီတိုင်းကူပါပဲနော်ဟုတ်ပါဟောဟုတ်ပါဘုရားယူပါไฟ2ซ้ําไปเฉยมาไฟ2ป่ะจ้ะโบนะไปนะเฮ้ยแล้วมาพัดได้เลยโอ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 ้ยแล้วมาพัดได้ကောင်းကြပွဲလို့လွတ်ပြီးပြန်တက်ပြီးပြန်ပြန်လာ။ပြန်လာမင်းကရက်စနေတာ။ပြန်လာမပြန်သေးဘူးလား။မလို့ကမပြန်နိုင်ဖြစ်ဘယ်လိုဟုတ်လားတကယ်ပြောဒီမှာ။ဆယ်ဘာ။ဘောနီလေး။ယာနီနီလေး။ကြောက်ပါလေ။အေးပြန်လာရမင်းကိုရှုံးတော့ငါးဆရာမခေါ်ဘူးလား။မအောင်မခေါ်ဘူးလား။မင်းကိုမခေါ်ဘူးလားငါးဆရာ။အောက်တော့ကြာတယ်။မင်းရှုံးအောင်ခက်လာမှုဖြစ်မှာဟော။နိုင်အောင်ခက်လာမှု၊သူနိုင်ပို့ပေးမယ်တဲ့။ဆိုင်းနေသွားတယ်။ဟော။ဟုတ်ပါတယ်။တော့ကြောက်ကြောက်အမတ်တာနေလား။အမတ်27ပါဗျာနော်။ဒီမှာလို့နံပါတ်ခုနံပါတ်ပါနော်ဟုတ်ဘူးတခါတည်းရုပ်ဖွဲ့ထဲမှာလာပြီးရုပ်ကိုတော့ဝါအပိုင်းအေးအေးတန်းလို့ရတယ်အေးမင်းတို့လုံးလုံးဆေဝါနုံညောင်းအခုကအမ37မှာမတ်47ဖြစ်သွားပြီဗျာနော်47ဖြစ်သွားခဲ့ပါပြီအေးရုပ်ရုပ်ချိုင်းရုပ်ချိုင်းနဲ့စိတ်ဆိုးနေပါမလားကိုမင်းအားကြီးအားကြီးပါအေးတော်ရနောက်နေတော့ပါသူတို့ယေရှုပါဘယ်မှာလဲ7 4ပါဗျာနော်ဟုတ်ပါတော့ဒါလေးခံထားရဗျာနော်ဟုတ်ပြရလိုက်ဗျာနော်ဟုတ်ပါတယ်ဗျာမားလည်းညာတစ်ဖက်တည်းပါနော်ပြရလိုက်ပါအားကြီးပါပြန်လာမဖြစ်ဘူးဟုတ်ပြန်လာပြောရမဟုတ်နေကြောက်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 ไอ้โฟนเนี่ยควินเชิงมาเลยเนาะเราจอจอแล้วเล่มตาเนี่ยอู้ส่งเนี่ยဖြစ်ပါတယ်ဘကိုးသားလေးပါဗျာเนาะရတဲ့အောင်ပြောနေကြတာအတိုင်းပဲเนาะ 1.7 gaming လာပါဗျာဝဲလေးပါเนาะဒါဆိုင်လာဦးရမလားလိမ့်ကြပြောပါလေဘက်ကေ48စပစ်ချိန်မှာပြည့်စင်စပစ်ပါလေနော်ဟုတ်ပါပါနော်ဥစော်ကြီးဝဲပါဘယ်ကုံနဲ့ညာကတန်းနဲ့ကြောက်ပါလေတန်းနဲ့ကြောက်ကိုမပေါင်းအောင်ရာယူပါဟယ်လိုဆေလေးဟေးချင်းခွင့်မှာလာနေအေးဖုန်းကစိတ်ဆူးလို့မရဘူးဟေးလေးပတ်ဆိုင်ချင်းပြန်အောင်လာတော့ချင်းခွင့်ပြီးပြီးခိုင်းနေတယ်เฮ้ยซอซอมวยอะหลุเปียหาลงนะกองเลยเฮ้ยใจสบายเลยโอ้มายก็อดไนท์ควายซอซอมวยฮะฮู้ดูก็ซะเลยนะเนาะลดๆเฮ้ยนับไปได้เลยนี่ไงจ่ายโหมดเลยดูดาวเนาะคนเนี่ยเงินซองเลยครับครับอกูเนี่ยซ้ําออกปัดไล่တော့ตาเลยလက်ဖို့ပါအမတ်လက်ဖို့နော်မြန်မာလို7မှတ်4မှတ်ရရှိပါတော့နောက်တစ်ပွဲကဘယ်လိုဆက်တာလဲမသိဘူးအခုလောတဲ့ဒီတစ်ပွဲနဲ့ဆက်တာလားနော်ဆက်ရှော့ဆက်ရှော့ဖုန်းလက်ပါဖုန်းလက်ပါနော်နော်ဒီရဲ့စာပြတော့ဖိုက်ထောက်ပြီးတလုံးကြာသွားတယ်မနော်ဖိုက်လက်ပါရမ်ဖိုက်ဒါလေးကအိမ်မွန်းနေမြတ်အော်ဘောရောလက်ဖိုက်စာပြချိန်မှာလက်ဖိုက်ပါလားဒီဘွဲပြီးရင်ပါလို့ကိုကြော်ကြော်ရေးလို့ဟုတ်ပါတယ်ဒီကဖဲတယ်ပါဗျာကြောက်ကြော်ညာတယ်ပြီးသွားတော့ဖဲညာတယ်ကျွန်တော်ဖုန်းအကုန်နေလို့ဗျာနော်11 5ပါ11 5ကိုယုံလေးကျွန်တော်ဖုန်းအားပုံလာလို့ပါမဲကားထဲမှာကားအဝေးကြီးထည့်ကြတာလို့လေသွားကြည့်မေ့လာတော့ခုနကမှခဏခဏလေးပြီးတယ်ဟာရဲတော့ပေးလွှင့်မင်းနေရော
ले ले मैं यहाँ बता रही हूँ किसी बंजले चल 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 ดูสิบาเนาะช่องแม่เปี่ยวบ่าวกูเล่นเนาะจังสิบาเนาะเอาเลื้อยตัวได้ชิมมวยเลื่อนเลยครับเฮ้ยสิขึ้นตายไปเนาะเอาไปพี่จะจ้าลูกพี่นี่ไทม์มาตู้แค่กองนั้นอยู่อายเลยครับเข้าไปเลยครับไปก็แล้วจองเออดูได้จังเลย ကိုယ်တော်လေးကြောက်ရဲ့ချေပေါ်မှာဆက်ဆက်ခဲ့လို့အကြည့်ပြန်နေတဲ့ပြည့်ရှိတိုင်းကောင်းနေတာလေဘုရားလေးဘုရားနာလေးဟောလေညီလေးအားဒါပဲနေပဲเนาะကြောက်ကြောတော့ဒါပဲနေတယ်အများကြီးရှိတော့တာဖြစ်ပါတယ်ဟုတ်ပါတယ်အဲအားလုံးပဲအားပေးတဲ့ဝါသနာရှင်တယောက်ချင်းစီကံကိုကျေးဇူးအများကြီးတင်ပါတယ်ဗျာเนาะဖြစ်စေဘယ်ချောင်းလဲကြောက်ကြောဘုရားလေးကြောက်ကြောညာချောင်းလေးကတော့ ဘုရားတွေကြောက်ကြောတော့အမှတ်ပြနေအနိုင်ရရှိသွားတာဖြစ်ပါလေကြောင်းနော်အလုံးပဲပြောအလုံးပါလေဘာလို့တွေကရှုံးတာပါโอเคအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာနော်ရှုံးတာတော့